ငင်းငင်းရေးတွဲလက်များမြစ်အေရာမှာထက်ဆင့်ပေါ်ဒိုးလိုခြင်းနဲ့ငင်းငင်းရေးနှုတ်ကဖွင့်ဟပြောကြားပြီးလှုပ်ရှားမှုကိုနိုဝင်ဘာလ16ရက်မှာစတင်က ARD မြေကြောင်းတစ်လျှောက်ရှိမြို့26မြို့မှာလှည့်လည်ပြုလုပ်သွားမယ်လို့သိရပါဗါဒ။ငင်းငင်းရေးတွဲလက်များမီဒီယာတာဝန်ခံဇေယမင်းရှင်ကငင်းငင်းရေးတွဲလက်များကအဖွဲ့အစည်းမဟုတ်ပါဘူး။ငင်းငင်းရေးလှုပ်ရှားမှုတစ်ရက်ဖြစ်တယ်လို့အခုလိုပြောပါဗါဒ။ကျွန်တော်တို့ဒီငင်းငင်းရေးတွဲလက်များဟာအဖွဲ့အစည်းမဟုတ်ပါဘူး။ကျွန်တော်တို့ဟာငင်းငင်းရေးလှုပ်ရှားမှုဖြစ်ပါတယ်။ကျွန်တော်ငင်းငင်းရေးတွဲလက်များဟာမြန်မာနိုင်ငံမှာအရေးကြီးလိုအပ်နေတဲ့ပြည်တော်စုညီညာရေးဖြစ်စဉ်ကြီးအ мян ဆုံးပေါ်ပေါက်လာစေရည်အတွက်ပြည်သူလူထုတွေရဲ့အတန်းပြည်သူလူထုတွေရဲ့ဆန္ဒကိုစုစည်းပြီးတော့မှအနီးကပ်ဆုံးကျင်းပတဲ့ပြည်တော်စုညီညာရေးညီလာခံကိုကျွန်တော်တို့တင်ပြပေးပါတယ်။ညီညာရေးကိုလက်တွေ့ဖော်ဆောင်နေကြတဲ့အဖွဲ့အစည်းများကိုလည်းပဲကျွန်တော်တို့တင်ပြပေးပါတယ်။လှုပ်ရှားမှုကိုညီညာရေးအကျိုးလှူရှားမှုတရက်အနေနဲ့မန်လေးမြို့မနော်ရမန်ကွင်းမှာနိုဝင်ဘာလ15ရက်နေ့ကည9နာရီမှစတင်က17နာရီထိကျင်းပပြုလုပ်ခဲ့ပြီးငင်းငယ်ရေးတချင်းများတည်ဆူခြင်း၊ကဗျာရွတ်ဆူခြင်း၊ငင်းငယ်ရေးလူလားသူများရဲ့ရင်တွင်းပြစ်မှတ်တမ်းများရေးသားခြင်းတို့ပြုလုပ်ခဲ့ပါတယ်။ငင်းငယ်ရေးလှူရှားမှုကိုစတုဒ္ဒခြင်းများပြုလုပ်ခြင်းဖြစ်ပြီး ARD မြေကြောင်းတစ်လျှောက်ရှိမြို့26မြို့မှာပြုလုပ်သွားမှာဖြစ်ပါတယ်။ရန်ကုန်မျက်မမြင်ကျောင်းမှဦးဆောင်စုစည်းကခဝဲကျန်မျက်မမြင်အဖွဲ့နဲ့ငင်းငယ်ရေးအကျိုးလှူရှားမှုအတွက်အဖွဲ့အစည်းများစွာပါဝင်တယ်လို့လည်းသိရပါတယ်။ငင်းငယ်ခီးစဉ်ကိုနိုဝင်ဘာလ16ရက်နေ့မှာစတင်ကဒီဇင်ဘာလ17ရက်နေ့အထိ26ရက်ကြာပြုလုပ်မှာဖြစ်ပြီးနတ်မောင်မျိုးမှာအထူးဂီတဖျော်ဖြေပွဲကျင်းပပြုလုပ်မှာဖြစ်ပါတယ်။ကြံမျိုးတွေမှာလည်းဂီတဖျော်ဖြေပွဲ၊ဟော်ပြောပွဲနဲ့ငင်းငယ်ကမ်ပိန်းမှာပြုလုပ်သွားမယ်လို့သိရပါတယ်။ပထမအကြိမ်ငင်းငယ်အကျိုးလှူရှားမှုမှာမြစ်ကြီးနားမျိုးမှာနေပြည်တော်အထိ14ရက်ကြာမျိုးပေါင်း14မျိုးမှာကျင်းပခဲ့ပြီးဒုတိယအကြိမ်လှူရှားမှုမှာလည်းရှမ်းပြည်နယ်မြောက်ပိုင်းမျိုးပေါင်း9မျိုးမှာကျင်းပခဲ့တာဖြစ်ပါတယ်။တတိယခီးစဉ်မှာကော့တောင်းမျိုးမှာရန်ကုန်မျိုးအထိမျိုးပေါင်း26မျိုးကို26ရက်ကြာဖြတ်တန်းခဲ့ပါတယ်။